အောင်တော်ရနေတယ်ပြီနတ်တော်လာဆန်းဘယ်နှစ်ပြီပါနတ်တော်လာဆန်း9ရက်ဆယ်ရက်နတ်တော်လာဆန်း10ရက်ဒီဇင်ဘာ9ရက်ဣဇိမြို့မြို့နေ့ဇင်းနီမြို့နေ့ဓမ္မယုံကျောင်းလိုက်မှာမဟာရိမာရိပဒံဝိပဒနာတရားလို့အထုပ်ပွဲကြီးကျင်းပလာခဲ့တာရှင်းရမြောက်မှန်းရလားမှန်ပါဗျာရှင်းရမြောက်ညရောက်သွားပြီအထုပ်တဲ့ယောဂီတွေကလည်းမဟာရိပဒံဝိပဒနာရှင်နီမန်နီတနည်းတကျရှင်မအထုပ်နိုင်တဲ့အခြေအနေတွေနဲ့ရောက်လာပြီအဲဒါကံပွဲကလည်းသိမ့်တော့မယ်တုံမေဟိကိစ္စမန္တမံအခါတရောတသာကတာပဋိပန္နပမ္မကန္တိဇာယိနောမာရဗန္နနာအတန်ချက်စက်ကလည်းဒီနေ့တည်းဒီနေ့သိမ့်မကောင်းပဲဖြစ်လာသူလည်းယောဂါကြီးရနေပြီနဲ့သူလည်းမုံတီတီနဲ့ပင်ကိုအတန်ကောင်းလာတောင်မှပြည့်သွားတာဘုန်းကြီးကကောင်းတာအတန်ချက်စက်သိမ့်မကောင်းလို့တုံမေဟိကိစ္စမန္တမံအခါတရောတသာကတာပဋိပန္နပမ္မကန္တိဇာယိနောမာရဗန္နနာဧကဝေဩจิตာจิตမိများတို့ဓမ္မဤတိန်တို့ဒီကိစ္စမာတပ္ပမသိဗရာဝိပဿနာတရားအလုတ်ကိုအာထုတ်တိမိအာထုတ်ပါဒါဒါကတငါဗျာတို့မှာတော့ဧခန္တာရောနိဗ္ဗညွံ့ပြယုံများလားသွမ်းနိုင်ရပါကုန်၏ပဋိပန္နတို့မြနိဗ္ဗညွံ့ပြတဲ့အတိုင်းကျင့်ကြကုန်လျက်သာယိနောဝိပဿနာဉာဏ်မိမဉ္ဇမိရောဖြင့်ကိဧတအမိုက်တို့ကိုရှုံးမြိုင်နိုင်ရောသူတို့ဤကားလင်မာရဗန္ဒနာသိမင်းလက်တွဲမှဗာမကန္တိလွန်မြောက်ကြပေကုန်တည်းလမ်းလျှောက်ရင်လမ်းလျှောက်ရှုမှအားထုတ်ရင်ယဟန္တာဖြစ်သွားကြတယ်အရှင်သူဘတ်တို့အရှင်မဟာနာကဆရာတော်တို့အကြောင်းပြောခဲ့ပြီမနာမယချမ်းမမြရှုမှမြင်ရမည်ဆိုတဲ့ဇေကံဥပရိလှုပ်ရှားမှုရလူမမတိုးစွားခြင်းရမည်ဆိုတဲ့ဇေကံဥပရိနှမျိုးအရာယောယောသာသာကြောယောသာသာရှုပွားအထုတ်ခဲ့တဲ့အရှင်အာနန္ဒာကရင်မမတင်မရငုတ်တောက်ထန်ရကလှဲ့အိတ်တဲ့အချိန်လဲတယ်လဲတယ်လဲတယ်လို့ရှုမှနေရင်အဂရဟံဖြစ်သွားတယ်အနာဂံဖြစ်သွားတယ်ယန္တာဖြစ်သွားတယ်ဆိုတဲ့တာရကတွေလည်းဟောပြခဲ့ပြီမှန်ရဲ့လားမှန်ပါဗျာအဲ့ဒါကဇလန်းတွေကိုသုံးသပ်ပြီးတော့ဘာတိပဋ္ဌာန်လဲလို့ကောက်ချက်ဆွဲကြည့်ရင်ရေပုံရအများအပြင်တော့ကာယ ानु ပတ္တာတိပဋ္ဌာန်ဖြစ်ပွဲရှိတယ်ဒီလိုယူဆရပါလိမ့်မယ်မှန်ရဲ့လားမှန်ပါဗျာကာယ ानु ပัฒနာတိပ္ပံဝေဒ ानु ပัฒနာတိပ္ပံစိတ် ानु ပัฒနာတိပ္ပံဓမ္မ ानु ပัฒနာတိပ္ပံတိပ္ပံအာယုံ၄မျိုးရှိတယ်။အဲဒီ၄မျိုးမှာသောသောကပြောတာတွေကကာယ ानु ပัฒနာတိပ္ပံဆိုပါတော့ဟောဒီနေ့ကသာယတောင်ယရှုမအာရုပ္ပိယန္တာဖြစ်တဲ့အကြောင်းတာရကဝတ္ထုဇာရန်နဲ့အတူကလေးပြောခဲ့တယ်။အဲဒီသာယတောင်ယရှုမအာရုပ္ပိယန္တာဖြစ်သွားတယ်ဆိုတာကတော့အဲ့ဒီမှာလဲယူရခွန်းနဲ့ဝါရမြူရဆိုတော့ကာယ ानु ပัฒနာအဋ္ဌိပဒံဖြစ်ဖွယ်ရှိတယ်လို့ပဲယူဆရပါလိမ့်မယ်ဒီနေ့တော့ဝေဒနာ ानु ပัฒနာတိပဋ္ဌာန်နဲ့ပတ်သက်ပြီးတော့ဟောအောင်မယ်လို့စဉ်းစားထားတယ်ဝေဒနာတို့ဝေဒနာ ानु ပတိဝေရတိအာတာပိတံဇာနောတဏိမာဝိနိယရောကေဘိဒ္ဓါဒေါမနတံသတ္တဝေဒနာ ानु ပတိနောဝေရတောဝေရဏပိညာတံဟောတိဝေရဏနံပိညာတတအာမတံသေတိကတံဟောတိသံယုတ်ပါဠိတော်မှာဝေရဏ ानु ပတနာတိပ္ပံနဲ့ပတ်သက်ပြီးမြတ်စွာဘုရားဟောထားတယ်အာတပိကိတာဇေစိညေကြီးကိုဘုံတွဲသွဲချောက်ကင်းပြောင်းစေနိုင်သောသမ္မပရံလုံးလာဝိရိယရှိဖြစ်၍တတိမံတတိမရှုမမုတ်တတိရှိသည်ဖြစ်၍တမ္ပဇာနောမှန်စွာပြအပြင်းသည်ဖြစ်၍ဝေနတုဝေနတို့
shule shila ye. Where na nu badi where na u shule shili ye loge where na u ro loga na. Abeza domna tam shumu yem shi na ine abeza ne domna tago wa loga ne ro tago. Wini ya denga wika mana bang apsi besha shabia ye wia di ne I. Where na nu badi na where na u shule shili shi bi we. We are done it on the tattoo, Yogi. Ah, we're not bringing you down on the way. Not a good bunch of people eat. We're not bringing you down. We're not a good bunch of the gym jump. Tattoo, Yogi. I'm a down dizzy down hardy. Yama, a down neighbor, the Yago, Tisha, the Yamayashi, Rodari. Jangan lupa like, share, dan subscribe.
အကြောင်းတင်တယ်လို့အခုရင်ကပြောခဲ့ဝေဒနာတွေကပေါ်ပါလေမပေါ်ဘူးလားပေါ်ပါရဲ့အဲဒီပေါ်တဲ့ဝေဒနာကိုရှုမှတ်ရမှာဟုတ်ရဲ့လားဟုတ်ပါရဲ့အဲဝေဒနာဆိုတော့ဘယ်နှမျိုးလဲ3မျိုးဒါကသာသနာပြောတာသာသနာပြောလိုက်တော့ဝေဒနာ3မျိုးတဲ့အဲတချို့ယောဂီကဝေဒနာတက်တယ်တက်တယ်နဲ့အဲဝေဒနာဆိုတဲ့သကလုံးနဲ့မှချမ်းသာတာလည်းပါတယ်ဆင်းရဲတာလည်းပါတယ်ဆင်းရဲချမ်းသာမဟုတ်တဲ့အလေလာလည်းပါတယ်မပါဘူးလားပါပါဘူးအဲဒါကြောင့်စာလို့မပြောနဲ့ခလေးပြောပြောဟုတ်လားခလေးပြောပြောလိုက်တော့ရှင်းနေတာနာရင်နာတယ်အောင့်အောင့်နဲ့ထုံထုံနဲ့တိုက်တိုက်တယ်ဟုတ်လားအဲခလေးပြောပြောတော့မရှင်းဘူးလားရှင်းပါဗျာအဲချမ်းသာရင်ချမ်းသာတယ်ကောင်းရင်ကောင်းတယ်ဆိုတော့ဒါခလေးပြောပြောတာအိုက်တင်နာရထုံနေကြည်လျက်ခံခဲ့တယ်ဆိုတာကဒုက္ခဝေဒနာမှန်ရဲ့လားမှန်ပါတယ်ဗျာ။ကောင်းနေချမ်းသာတယ်ဆိုတာကဒုက္ခဝေဒနာ။အများအပြားတော့အဲ့ဒီဒုက္ခဒုက္ခဝေဒနာနှစ်မျိုးဟာတစ်မျိုးမျိုးမထင်ရှားဘူးလား။ထင်ရှားပါတယ်။အဲထင်ရှားရဲ့အလယ်အလတ်ဆိုတဲ့ဥပ္ပခဝေဒနာကတော့ထင်ရှားခဲ့တယ်။အဲဝိပဿနာဉာဏ်တော့ရှုမှတ်လို့အားကောင်းလာတဲ့အချိန်ခါကျတော့ပေါ်လွင်တတ်ပါတယ်။အဲဒီအားမကောင်းခင်တော့ချမ်းသာတာနဲ့ဆင်းရဲတာဒုက္ခဒုက္ခနှစ်မျိုးကအင်မတန်ထင်ရှားပါတယ်မထင်ရှားဘူးလားထင်ရှားပါတယ်အဲဒီလိုဆင်းရဲချမ်းသာအလဲအလာဖြစ်တဲ့ဝေဒနာ3မျိုး2မျိုးမျိုးပေါ်ရပေါ်ရကိုအစက်မပြတ်ရှုမှတ်ရမယ်မနာမယချမ်းမပြတ်ရှုမှတ်မြဲရမည်ဩမြဲသည်မင်းမိပေါင်းနာပိန်နာကစကျုံမှာခန်းထိုင်နေတဲ့ယောဂီတွေအနေကြတော့ကိုယ်ထဲမှာအတွင်းကပါရမီတည်သောအာဘောဝါယောဆိုတဲ့ယုတ်တွေတအုပ်နဲ့တအုပ်ပြည့်ညပြီးအောင်နာနာရာထုံနာကျင်နာကြိုက်တာဒီအစို့ဒုက္ခဝေဒနာမျိုးတွေမပေါ်ဘူးလားပေါ်ပါဗျာအဲပေါ်ရင်မလုပ်ရမယ်ရှုမှတ်ရမယ်ပေါ်ရင်ရှုမှတ်ရမှာပေါ့ဒုက္ခဝဝေဒနာဝေရယာမနာဒုက္ခဝေဒနာဝေရယာမိတိပါဒနာတိမခံနိုင်တဲ့ဒုက္ခဝေဒနာဖြစ်ပေါ်လို့ရှိရင်လည်းရှုမှတ်ပါတဲ့မြတ်စွာဘုရားကမဟာရိပ္ပဏသုပါဠိတော်မှာဟောထားတယ်ဟောမထားဘူးလားဟောထားပါတယ်ဗျာအဲအခံခဲ့တဲ့ဒုက္ခဝေဒနာတွေပါတယ်ဆိုတော့မခံနိုင်တော့ပူမှုအိုက်မှုတဲ့အဲဒါဟုတ်လားမခန္ဓာတော်ဘူမူအိုက်မူအေမူချမ်းမူနာမူကျင်မူတိုင်းမူခဲမူအသာရှိရီရီကာယိကဒုက္ခဝေဒနာကိုယ်ထဲမှာဖြစ်ပေါ်သောဆင်းရဲမြည်အများဆုံးကိုယ်လေးကဖြစ်ပေါ်တဲ့ဆင်းရဲတွေရှုမှတ်ကြရတာပဲမှန်ရလားမှန်ပါဗျာအဲဒီကာယကဒုက္ခဝေဒနာပါဠိလိုအဲ့ဒါကိုဗမာလိုကတော့မခံတာတဲ့ဥရာဧရာအိုက်ထာချမ်းသာထုံတာကျင်တာကြိုက်တာခဲတာနာတာအောက်တာထိုးတာတက်တာအဲဒါတွေကဒုက္ခဝေဒနာရဲ့ဗမာနာမယ်ကြီးဟုတ်ပါလားဟုတ်ပါပါအဲဒီဒုက္ခဝေဒနာကိုနံတရားလားယုတ်တရားလားလို့မေးရင်နံတရားလို့အဖြေပေးရမယ်ဘယ်လိုဖြေပေးမလဲနံတရားနံတရားဒုက္ခဝေဒနာအောင်းနေနေထုံနေကြိုက်နေခြင်းနဲ့ထိုးနေတက်တဲ့ဒီဒုက္ခဝေဒနာတွေကနံတရားလို့ခေါ်တယ်မှန်ရလားမှန်ပါပါအဲဒီနံတရားကဘယ်မှာဖြစ်တယ်လဲဆိုတော့ဟာဒီယုတ်ကိုယ်ထဲမှာဖြစ်တယ်ဘယ်မှာဖြစ်တယ်ဟောယုတ်ကိုယ်ထဲမှာယုတ်ကိုယ်ကိုမိပြီးဖြစ်လို့ကာယိကဒုက္ခဝေဒနာဒီလိုခေါ်တယ်မှန်ရလားမှန်ပါဘူးအဲစာရိပုတ္တရနဲ့ပြောနေတော့ရှုပ်ပါရင်ခလေးပြောပြောကြည့်နားတယ်အောင့်တယ်ထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်တက်တယ်ရတယ်အဲဒါရဗမာလိုဒုက္ခဝေဒနာကိုခေါ်တဲ့နာမည်ကြီးပဲခလေးပြောပြောတော့မရှင်းဘူးလားရှင်းပါပြီရှင်းနေအဲဒီဒုက္ခဝေဒနာတွေကိုရှုမှတ်ပါတဲ့ဒီဒုက္ခဝေဒနာကိုရှုမှတ်လို့ရှိရင်အမတန်သိစိတ်ကတံဟောဒီမဉ္ဇဉ်ဘုံယံနိဗ္ဗာန်ကိုရနိုင်ပါတယ်။မြတ်စွာဘုရားဟောတာလေ။အဲဒီတော့အောက်လာဒုံလာကြိုက်တာခဲတာနာရာကျင်တာဆိုတာကတော့က
ခရီးတွေလည်းသိပါတယ်ခွေးတွေလည်းသိပါတယ်နွားတွေလည်းသိပါတယ်မသိဘူးလားသိပါတယ်ဩခွေးတွေမြတ်တကားရဲ့ဒုတိယချောင်းမြောက်ပြီးချိန်ပြလိုက်လို့ရှိရင်ထွက်မပြေးဘူးလားသိပါတယ်ဘာဖြစ်လို့နာမကြောက်လို့ဟုတ်ရဲ့လားဟုတ်ပါရဲ့ရိုက်ခံကြည့်ရင်ကိုယ်လည်းကနာကျင်ခံခဲ့တဲ့အတွေ့အစိုးတွေဖြစ်ပေါ်ပြီးတော့မနေတာဘူးဆိုတာအရိုက်ခံရဘူးတဲ့ခွေးတွေလည်းသိတာပေါ်မသိဘူးလားသိပါတယ်အဲဒီဒုက္ခဝေဒနာဆိုတာခလေးတွေခွေးတွေမို့လို့တဲ့ဒုက္ခတော့မရှုမခိုင်းဘူးအဲဒီလိုပြောတာတွေလည်းရှိပါတယ်အဲ့ဒါကတော့မြတ်စွာဘုရားကိုသက်သက်ပုံကန္နာမှန်းရလားမှန်ပါတယ်မာဆိုတဲ့အစွဲနဲ့ပညာနဲ့တွဲပြီးတော့ကနာရအောင်နဲ့ထောင်နဲ့ကျင်နာကိုသိရင်တော့ခလေးတွေခွေးတွေဒိဋ္ဌိမကွာပေးသေးဘူး။ကွာပါမလား။ကွာပါဘူး။သက္ကာယဒိဋ္ဌိအတ္တဒိဋ္ဌိပြုတ်ပါမလား။ပြုတ်ပါဘူး။မပြုတ်ဘူး။မပြုတ်ဘူး။မြတ်စွာဘုရားတခင်ကိုရောမြတ်ကြီးကဒုက္ခဝေဒနာဝေယမနာဒုက္ခဝေဒနာဝေယမိတိပါဒနာတိ။သိရတဲ့ဒုက္ခဝေဒနာဖြစ်ပေါ်လို့ရှိရင်လေရှုံးမပြီးသိရမယ်လို့ညွန်ကြားတာကအဲ့ဒီအကျဉ်းသာတက်ကြရေးမကွာတဲ့ခရီးတွေခွေးတွေဒုက္ခဝေဒနာမျိုးကိုသိဖို့ရန်အတွက်ညွန်ကြားတာမဟုတ်ပါဘူးတဲ့မှန်ရဲ့လားမှန်ပါပါတက်ကြရတိတိကင်းကွာတန်တဏမိတ်ကင်းမှုတဲ့ကြည်တော်နားတဲ့တော့သန္တာကလေးလောက်သာသိအောင်ရှုံးမအားထုတ်ဖို့ရမြတ်စွာဘုရားကညွန်ကြားတော်မူတယ်သဘောကြပါလားသဘောပါပါအဲဒီလိုညွန်ကြားတဲ့နေရှင်ဘုရားအထုံးရင်ဧကမအမတံသိစေတံဟောတိမေဘောနိဗ္ဗာန်ကိုရနိုင်တယ်ဒုက္ခဝေဒနာကိုမရှုမှတ်နိုင်ဘူးဆိုလို့ရှိရင်အဲဒီဒုက္ခဝေဒနာနာကျင်ခံခဲ့တာကိုအကြောင်းပြုပြီးဆင်းရဲကလွတ်လွန်တဲ့လောဘကိရိတာတွေကိုမဖြစ်ပေဘူးလားဟောဆင်းရဲကလွတ်လွန်တာလေလောဘအောင်နေတယ်ထုံနေတယ်ကြိုက်နေတယ်ယောဂီတွေမှာအဲဒီလိုအောင်နေတုံနာကြိုက်တာတွေကလွတ်မြောက်ခြင်းနဲ့ချမ်းသာခြင်းနဲ့မှန်းရဲ့မှန်ပါတယ်အဲဒါဟာလောဘတဲ့လောဘကိရိတာမရှုမှရင်မဖြစ်ဘူးလားဖြစ်တယ်အောင်နေတုံနဲ့ကြိုက်တယ်လို့စူးစိုက်တယ်မရှုမှရင်အဲဒီအောင်နေထုံနဲ့ကြိုက်တဲ့ဒုက္ခဝေဒနာဆင်းရဲကလွတ်လို့ချမ်းသာလို့တဲ့လောဘကိရိတာမရှုမှရင်ဖြစ်ပြန်ရောအဖြစ်ဘူးလားဖြစ်ပါရဲ့ဗျာလောဘကိရိတာမဟုတ်သေးဘူးအဲ့ဒီအောင်းမှုအတန်ခဲတဲ့ဒုက္ခဝေဒနာအကြောင်းပြုပြီးတော့ကတိတ်နှလုံးမချမ်းသာတဲ့ဒေါမနတဒေါသကိရိတာမဖြစ်ဘူးလားဖြစ်ပါရဲ့ဗျာဩနာကျင်ခံခဲ့တဲ့ဒုက္ခဝေဒနာအကြောင်းပြုပြီးတော့နှစ်ဆွဲထွက်တယ်ချမ်းသာခြင်းလွတ်ခြင်းတော့လောဘမကြည်တာတော့ဒေါသဟုတ်ရဲ့လားဟုတ်ပါပါ။အော်မရှုမမှန်ရင်လောဘဒေါသဖြစ်နေရင်ဒါကြောင့်အဝိဇ္ဇာဒေါမနတမရှုမမှန်ရင်ဖြစ်နေတဲ့လောဘနဲ့ဒေါသကိုဝိရိယတရေကဝိသမနဘာအပြင်ပယ်ရှားပြောင်းပြည့်ရွယ်ဝိရတိနေ၏။တရေကမဟာနဲ့ပယ်ပြီးတော့လေနေပါရဲ့ဒေါသကလေးကြောင့်ကိတံမဖြစ်ပေါ်စီပဲဝိသမနဘာနဲ့လည်းပယ်ပြီးတော့နေပါရဲ့အဲဒီတော့တရေကဝိသမနအလိုနဲ့ကိရိတာဝဲကွာအောင်နေတဲ့ယောဂီကဘယ်လိုအထုတ်တလဲဆိုတော့အာတပိကိရိတာစိစိအကြီးကျယ်ကိုပူနှွေသွဲကြောင့်ကင်းပြောက်စေတာတော့သမ္မပရံလုံးလာဝိရာရှိပြီဝါအပြည့်ထံအထုတ်သည်ဖြစ်ဝေဟုတ်ကလားပြင်းပြင်းထန်ထန်အထုတ်တာတဲ့အဲ့ဒီအာတပသမ္မပရံဝိရိယဆိုတာဘယ်လိုလဲတဲ့ကိုင်းဆိုရအောင်အယေမြတာမြေရာငါကုမဆုံးဖြတ်ခြင်းချလိုက်တာအာရိမာရိဗရန်ဝိပဿနာတရားအလုတ်ကိုအာထုတ်လို့အယေပြားလောက်ပဲကြံကြံမိစီလူတကူတကောင်လုံးအပေါ်ကောင်အယေပြားတွေစုပြီးတော့ကထားလိုက်မယ်ဆိုရင်အဲ့ဒါကတပုံပေါ့အဲ့ဒီအယေပြားလောက်ပဲကြံကြံမိစီဓမ္မမဟုတ်အကျော်တွေလောက်သာကြံကြံမိစီဓမ္မမဟုတ်အယုံမြတာကြံကြံမိစီအနာတွေခံမကြောက်ပြီးတော့ပျောက်ခြင်းပျောက်သွားပြီစီလေးမြုံမို့လား
ီအင်္ဂါလေးမျိုးအရင်ထဆုံးဖြတ်ချက်ကြီးကြီးမားမားနဲ့မနာမယကျမ်းမပြန်ရှုမမြတ်ရမည်ဆိုတဲ့စေကံဥပဒေနဲ့အညီအထုတ်ပါတဲ့အဲ့ဒီတော့အထုတ်ရင်အခါရခက်တဲ့အတွေ့အကြုံဝေဒနာမျိုးတွေနဲ့လောလောဆယ်ပျောက်သွားနိုင်ပါတယ်လွတ်သွားနိုင်ပါတယ်အဲ့ဒီတို့ယောဂီတွေနေရပဲကြံတော့တယ်နေရပဲကြံရတယ်အဲ့ဒီနေရအတွဲမှာအခုရင်ကပြောတဲ့ဇွဲအခြေခိုင်ခိုင်ထားပြီးတော့ကြိုးစားအထုတ်ကြည့်ပါဝေဒနာမကြော့သေးတဲ့ယောဂီကြီးတချို့လည်းကြော့ကုန်ပြီပေါ့ပြင်းပြထန်ထန်ကလေးအထုတ်ရတယ်အာရမ္ပဝိရိယဆိုတာမလှုပ်နဲ့နာရဲ့နေရာစိတ်ဆိုင်နာရဲ့နာရဲ့အောင့်နဲ့နေရာစိတ်ဆိုင်အောင့်နဲ့အောင့်နဲ့အဆက်မပြတ်သာရှုမှတ်ပါအဲ့လိုရှုမှတ်ရင်ပျောက်တယ်ဒီဝေဒနာကတဝေမှာလောင်းငယ်နှစ်နှစ်လောက်ကသွားတရားဟောတဝေကနေရေပြူကပြဲ့လို့လဲသွားပြီးဟောလျာတယ်ရေပြူမှာဓမ္မရံဒီကျောင်းနေဆရာတော်သူကပြောလေတပည့်တော်ရန်ကုန်သားလိုက်တာလားအားထုတ်မလို့အကြောင်းကြီးညို့ဘူးလေအဲ့ဒါနဲ့တပည့်တော်ရဲ့တပည့်ပဇင်းတစ်ပါးရန်ကုန်သားလိုက်တာတော့ပြီးအားထုတ်ခိုင်းတယ်သူပြန်လာတဲ့အခါကျတော့တပည့်ကိုလျှောက်ရတယ်အဲဆရာတော်အားထုတ်ခြင်းနဲ့ရန်ကုန်ရိတ်တာလည်းမသွားပြီတပည့်ရန်ကုန်သားလိုက်တာမှာအားထုတ်ခဲ့တဲ့ပုံစံအတိုင်းတသွေးမတိတ်ညွန်ကြပြတာပါလိုက်နာပါမယ်ဆရာရဲ့လို့အာနာမနေပါနဲ့အဲ့လိုတိတိကျကျဖိတ်ကြပြီးတော့ကတပည့်ညွန်ပြတဲ့အတိုင်းအားထုတ်ပါတယ်တဲ့တပည့်တော်မှာကပင်ကိုနှောက်ကြွတက်တဲ့ယောဂါရှိတယ်အဲ့ဒီနှောက်ကြွတက်တဲ့ယောဂါကြောင့်ကြာကြာထိုင်မနေနိုင်ပါဘူးတဲ့နားနဲ့ကြာကြာလေးထိုင်နေရင်တခုခုကိုနှောက်ကြွပြီးတော့နေရမှာဖြစ်တယ်အဲ့ဒါတော့ဆိုတဲ့နောက်ကျတဲ့ယောဂတဲ့။ဟောင်းနာဘိနာကစမှတ်ရင်သူ့အရင်ပေါ်လာတာပဲ။ဟောင်းနာဘိနာ၄ငါးချက်အောင်မှပေါ်လာတော့တယ်ဒီနောက်ကျတဲ့ယောဂက။တင်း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 မှတ်တယ်မရပါဘူးတဲ့။သူ့ကိုလျှော့လျှော့ပေးရတာ။၄ရက်ရှိသွားပြီ။၄ရက်မြောက်ကြတော့နေဆုံးစားပြီးတဲ့အချိန်ခါမှာပြောတယ်သူက"ဟေးနောက်ကျတဲ့ကြီး"နေရှော့ရှော့ပြရတယ်ငါအလုပ်တွေပြည့်လာပြီရှက်ဖို့တောင်ကောင်းနေပြီငါနေ့ကိုနိုင်ကိုမနိုင်ဘူးဒီနေ့တော့နေနဲ့ငါတိကျရောက်ပေါ့ကွာနေကနိုင်မလားငါကနေ့ကိုအနိုင်ယူမလားအဲ့လိုပြောတဲ့ဒီဆရာတော်ကနောက်ကျတဲ့ယောဂါကိုပြောတာသူကပါဇက်ကအတန်တောင်ထွက်ပြီးတော့ပြောတယ်ဆိုရအောင်ကိုနေအသေးမငဲ့ကွယ်ရစ်စဲနိုင်ရမည်ရှုရင်ပေါ်ယုတ်စင်ရဲ့မြို့တွားမို့ပြရမည်ကိုနဲ့အသက်မငဲ့ွယ်ရစ်စဲနိုင်ရမည်ရှုရင်ပေါ်ယုတ်စင်ရဲ့မြို့တွားမို့ပြရမည်ကာယကဇီဝိတိသအနတ်ဘက်ကတာဥပဒ္ဓါပိတိကိုကိုနဲ့အသက်မငဲ့ွယ်ပါနေရရင်ရစ်စဲစဲကြီးတခါလေသောသောလောလောနဲ့ရှုမှတ်အထုံနိုင်ရမယ်ရှုမှတ်တော့ဖြစ်ပေါ်လာတဲ့အတွေ့အကြုံဝေဒနာမျိုးကိုကိုကအနိုင်ရအောင်ရှုမှတ်ပါအမှတ်နဲ့အနိုင်ယူပါလို့ဆိုလို့တယ်မှားရလားမှန်ပါရဲ့ရှုရင်ပေါ်ယုတ်စင်ရဲ့မျိုးတော်မို့ပဲရမည်ကိုနဲ့အသက်ကိုနဲ့မငဲ့ွယ်ရစ်စဲနိုင်ရမည်ရဲ့စမကြီးွယ်ရဲမမင်းဖြစ်ဆိုတာဒီနေရာအမှန်ဆုံးပဲအဲဒီကိုရင်ကရေပြူမြို့ကဆရာတော်အခုရင်ကလိုပဲပြောပြီးဆွမ်းစားပြီးဆင့်နေနိုင်ရသာမှတ်လိုက်တာဟိုတွန့်လိန်ကောက်ကွေးအရှိပဲမျက်နှာမူနေတာမဟုတ်တော့ဘူးတဲ့တခြားပဲတောင်မျက်နှာရောက်နေတယ်အတင်းတခါလဲအန်ကျိတ်ပြီးမှတ်တာသူ့နောက်ကျတဲ့ယောဂအခုနှစ်ခုကြာမှာလေအဲ့ဒီနောက်ကသိတ်တက်တာလက်ကိုင်းတန်တန်လူတစ်ယောက်ကအဲ့ဒီပခုံးနှစ်ခုကြာကအကျော်ရည်အည်ဒီကိုတခါလဲဆွဲဆုပ်မှု့လိမ့်ပြီးတော့ကဖိနှိပ်ချုပ်ချယ်ထားတယ်လို့ပဲသိတ်အခါခက်တာအဲ့ဒါကိုအတင်းမှတ်တာပဲ
3နာရီကျော်ကျော်လောက်ကြာတော့ဘယ်လိုပြောက်သွားမှမသိဘူးတဲ့မှန်ရင်မှန်ရင်နဲ့ရှင်းနဲ့ရင်းနဲ့ဆိုပြောက်သွားတာဝန်တာလုံးတို့တဲ့ဥစ္စန္ဒဝရကြီးဘုန်းကြီးမလို့တဲ့ရိုးရိုးလူလိုသာဆိုရင်ဝန်တာပြီးထမြကလိမ့်မယ်လို့တောင်ထင်နေတယ်တလောက်တောင်ဝန်တာတာတဲ့အခန့်ဆိုတဲ့ဆင်းရဲဒုက္ခဝေဒနာကြီးပြောက်မသွားဘူးလားပြောက်ပါဘူးအဲဒီလိုဇွဲကြီးကြီးနဲ့မှတ်ရတယ်အရင်ပြားတော့သာကြံကြံကြံပေးသည်အကျော်တွေတော့သာကြံကြံကြံပေးသည်အယိုးတွေတော့သာကြံကြံကြံပေးသည်အသာတွေခန်းချောက်ပြောက်ခြင်းပြောက်သွားပေသည်တရားလူမရသည်မဒီနေရာကငါမထဘူးဒီဇွဲနဲ့မှတ်တာမှန်ရလားမှန်ပါဘူးကိုယ်နဲ့အသက်ကိုယ်နဲ့မငယ်ကွယ်မငယ်ကွယ်ရစ္စနိုင်ရမည်ရစ္စနိုင်ယူရင်ပေါ်ယူစီရင်မျိုးစီရင်မျိုးမမပေရမည်ဟောအမှန်နဲ့အနိုင်ယူရဲအဲ့ဒီသာသနာရန်ဒီဆရာတော့အောင်မြင်သွားပြီနောက်ချက်မှအဲ့ဒီလိုဆင်းရဲတာတွေမပေါ်တော့ဘူးချမ်းသာတာမှန်နိုင်သွားတယ်မကောင်းဘူးလားဟုတ်ပါဘူးခင်ဗျာရံကုန်နာရဣန္ဒမှာတစ်ချိန်ကနံပါတ်ငါတိုက်တရုတ်အဖိုးကြီးတယောက်လာပြီးအားထုတ်နေအခုအဲ့ဒီနံပါတ်ငါတိုက်မှာအသက်80ကျော်ဦးစင်းကြီးတစ်ပါးရှိတယ်အဲ့ဒီဦးသိန်းကြီးကအဆောင်မှုဆိုတော့သူ့အဆောင်ရောက်လာတဲ့ယောဂီတွေကိုပထမစကားပြောတယ်အဲထိုင်ပြီးဖောင်းလာပြီးနားမလို့အနေချင်အောင်နာနာထုံနာကျင်နာကြိုက်တာတွေပေါ်လာလိမ့်မယ်ခါကြီးအဲဒါတွေကိုနာနာကြိတ်မိတ်ကြီးမှတ်ရတယ်မလုံနဲ့အဲဒါကိုမမှတ်ပဲခဏခဏပြောင်းနေရွှေ့နေပြင်းနေမယ်ဆိုရင်အဲ့ဒီဒုက္ခဝေဒနာအတွေ့အကြုံဆင်းရဲတွေဘယ်တော့မှမကုန်ဘူးထိုင်လိုက်ထိုင်နေပေါ်ပေါ်လာမှာပဲအဲ့တော့ဇွန်ကြီးကြီးထမတ်မလို့မနိုင်လို့မကမနိုင်လို့ဘူးဆိုတဲ့အခါကျတော့လေအမှတ်ကလေးနဲ့ပြင်ရတာပေါ့အဲ့ဒီလိုသင်ပေးထားအဲ့ဒီတရုတ်ဘိုးကြီးကထိုင်ပြီးတော့မှတ်သေးနေတဲ့ဆဲတော့ကြာရင်ပဲပေါင်ရင်းကနာလို့လေမခံနိုင်ဘူးအော်လေနာလာကြီးရဲ့ဖယားနာလာကြီးရဲ့နာလာကြီးအော်နေတော့ဦးသိန်းကြီးကသွားပြီးတကားဖွင့်ကြည့်ဘယ်နဲ့အော်နေရတာလဲနာနာမှတ်ဘူးအော်မှတ်လို့မနိုင်ဘူးဘုရားသိနေတယ်ဘုရားကဲပါအောင်ခင်ဗျ။ဩမမတ်နိုင်လို့ရှိရင်လည်းအမကလေးနဲ့ပြေထလမ်းချောင်းအောင်တကားကြီးရဲ့။အာရှင်ပြကအဲ့ဒါလှုပ်ချောက်ပြုတ်ပြေပြေခဏခဏပေါ်လာတယ်ဘယ်တော့မှမပြဘူးလို့ပြောတာတောင်တပည့်တော်မလှုပ်ရဲဘူးခင်ဗျာ။အာမလှုပ်ရဲရဲ့ခါလေးတင်းကြကြနာမှတ်။အဲ့လိုအနာကနေစောင့်အားပြတယ်မှိုက်တာတဲ့မြေကြီးကြမိနစ်30ကျော်ကျော်လောက်ရှိတော့အဲ့ဒီပေါင်းရင်းတွေကအောင်နာနာကတပြည့်တပြည့်ယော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 ပြီးတော့ပျောက်သွားရော။တချက်ချင်းနဲ့အပြည့်ရှင်းလိုက်တာအဲလိုပြောက်သွားတော့ဝန်သားလို့သွားပြီဗျာနာရီသွားပြီသွားပြီမရှိတော့ဘူးလို့ထားပြီးတော့အော်လျံတဲ့အဲ့ဒါတချက်ချင်းနဲ့အပြည့်ရှင်းနိုင်နေရတာပဲကိုနဲ့အပ်တဲ့မငဲ့ကွယ်ရစ်စင်နိုင်ရမည်ရှုစဉ်ပေါ်ယုံစီရင်မြို့စီရင်မြို့ကံမပေရမည်အာဘုန်းနေတယ်မငဲကွယ်ပါနဲ့ဘဝအသင်းချင်းသင်ချာသင်လာခဲ့ရတာတွေမနည်းတော့ဘူးဘလို့အတွက်သင်လာခဲ့ကြရတယ်လေအာမင်းအတွက်သာဆိုရင်ဟောမိုးဘောကကျေကောင်ကိုတောင်းရအောင်ယူပေးပါမယ်ဟောတကကြီးတွေကလည်းအချစ်ဥအတွက်အသက်ပေးပြီးတော့အသေးမခံနိုင်ဘူးလားသေးခံခဲ့တယ်အမျိုးသမီးတွေရတယ်ကို့အချစ်ဦးတကားအတွက်အသက်ပြီးပြီးတော့ကဘဝပေါင်းများစွာအသေးခံခဲ့ကြပြီအချင်းရင်းနဲ့တိဝါရင်းနဲ့အသက်ကိုစွန့်ခဲ့ကြပြီအဲ့ဒါသူများအတွက်ကို့အတွက်မဟုတ်ဘူးမှန်ရဲ့လားမှန်ပါဗျာဟောလောကအတွက်လည်းအသက်စွန့်ကြတာပဲတို့နိုင်ငံလွတ်လပ်ရအောင်ဆိုပြီးဘုံယုံအောင်သာမှုရှိတယ်အာဇာနည်ဘုတ်ကလည်းအသက်စွန့်သွားကြတာအဲ့ဒီအသက်စွန့်မှုကတော့လောကအနေနဲ့ကုန်ရှိတယ်လို့ဆိုရပါပဲသူတော်ကောင်းတို့ရဲ့အမြင်မှာတော့ကို့အတွက်မဟုတ်ဘူးဝိသုဒ္ဓတို့လို့အခုနေကပြောတဲ့တရုတ်အဘိုးကြီးတို့လို့အေးရရပြည့်ပြီးပါမှညွန်ကြတဲ့အတိုင်းရှုမှတ်အားထုတ်မယ်ဆိုရင်ဒီတွေ့သောဝေဒနာမျိုးတွေကမလွတ်မြောက်နိုင်ဘူးလားလွတ်မြောက်နိုင်ပါလေဒါကြောင့်ကြိုးကြိုးစားစားရှုမှတ်အားထုတ်ပါလို့ပြောနေတာဒါကိုမျက်မှောက်ခင်မှာဝေဒနာကလောမြောက်တဲ့ပိဿုပံဝတ္ထုတွေလို့ခေါ်တယ်ဟုတ်ရဲ့လားမှန်ပါဗျာဩအတိဇာလန်းနေနဲ့ပြောရအောင်မယ်ဆိုရင်
သောကိကောယန္တာဗိဒ္ဓါရေရှိပါရဲ့အိညာတရမိမဟာဒီရောအိညာတရမိမဟာဒီရောလူရိမမြနာမမကြောကြတဲ့ဆရာတော်ဘုရားကြီးဒီပဋ္ဌာအာရမိပုံစီတုံးအတိတ်ကွန်တော်သာသာပွဲဆွမ်းစာရီမြကိုတော့လေကိုလည်းနဲ့ကံယူပြီးမစမ်းနိုင်တော့အောင်ပါလာကြီးလာတော့အပြည့်အထမ်းမကြမမယောဂဝေဒနာနှိမ့်တဲ့ခံရခြင်းကြောင့်တကယ်မုဒ္ဒအကိသေပရိပန်တော့တံပရိဝတ္တိမိမိရဲ့ကျင်ကြီးကျင်ငယ်အိုင်းထဲမှာနင့်မြုပ်လူလိမ့်နေရရှာလေ၏ဒါဒီဝနိဗ္ဗာန်တော်ထောကျင်ကြီးကျင်ငယ်အိုင်းထဲမှာမြတ်ဗန္နံသောသောအိလယတအမိဝါရောဂံသမတံတောထောယောဂဝေဒနာကိုပင်အောင့်နေနာရဲပူတဲ့အခါခဲ့တဲ့စသည်တိပ္ပံဒိရနာရောနေကြရရှုမံဟောသုံးသတိရှိသောဝါရှုမံအထုတ်လိုက်တဲ့အခါအာသဝေကယံပန္နယခုဘဝနေကုန်ချုပ်နောက်ဆုံးပိတ်အာသဝကင်းကွာယဟန္တာဖြစ်သောရောက်ရလေတော့သတည်ရှင်းတော့ကတီဟိုနိုင်ငံသာသနာထွန်းကားတဲ့အချိန်ခါမထေအိုကြီးတပါးရှိတဲ့ဘုန်းကြီးပူကြီးတပါးပေါ့နာမည်မကြီးဘူးအချွေရန်ပိဿမရှိဘူးယေဇုစားချောင်းမဲ့ပုဂ္ဂိုလ်မရှိဘူးဘယ်တိုင်းဓာတိယောဂဝေဒနာနေတဲ့ခံရတယ်လဲဆိုတော့စားစရာတောက်စရာကိုယ့်လက်နဲ့ကံယူပြီးမတောက်နိုင်မစားနိုင်တော့ဘူးယောဂဝေဒနာနေတဲ့ခံရလို့အသက်အရွယ်ကကြီးတော့သရကဖြစ်စီအိုရင်တရားတွေကလည်းထင်ရှားတယ်မထင်ရှားဘူးလားအဲဒီဆရာတော်ကြီးမှာအိုရင်တရားနေတဲ့ခံအောင်ထင်ရှားတယ်အိုးလို့အာမကြီးရတဲ့တဲ့ယောဂဝေဒနာတွေကနှိမ့်တယ်လို့အာရင်နေပြည့်ဝင်တော့အော်အိုးလာလည်းမကောင်းဘူးယောဂနှိမ့်တဲ့ကနားရတာလည်းမကောင်းပါပဲကလားဆိုတာကိုယ်တိုင်တွေ့တောင်ဝေကညာမဖြစ်နိုင်ဘူးလားအဲယောဂဝေဒနာနှိမ့်တဲ့ခံရပါတယ်ဆိုတဲ့တဲ့ချွေရန်တပည့်မပိတကမရှိလို့အိယာတဲမှာလဲနေရင်ကကြည်ကြီးကျင်နဲ့စွန့်မြန်တော့လေအိယာတဲပေါ်ပြီးတော့ညဘနန်းစောနေအင်မတန်တာဝေကရဖြစ်တော့မှာမှားရလားမှန်ပါဗျာ။အော်ဘဝကိုယုံမုန်းတော့မယ်။ဘဝအတိတ်ရတိုင်းရတိုင်းဒီလိုအိုးရမယ်ဒီလိုနားရမယ်။အချွေရန်ပိတာမရှိရင်ညင်းညင်းပပနန်းနန်းစောစောနဲ့နေရမယ်။ကိုယ်ကောင်ကကိုယ်မသန့်ရှင်းမတုံ့တင်နိုင်ပဲ။မှားရလားမှန်ပါဗျာ။အဲ့တော့ညင်းညင်းညဘနန်းနန်းစောစောနဲ့နေရတော့မှာပေါ့။အဲဒီလိုဘဝပဲအတိညာရင်တန်လာတော့ဟောဒီလိုအဖြစ်ဆိုးတွေကလောဝဲပေါ်အတွက်မြတ်စွာဘုရားကမှာသတိပ္ပံဝိပဿနာနိဂောင်းနာမကြီးပေးထားတာငါမကျင့်သုံးခဲ့ဘူးကြည်စားအခုမကျင့်သုံးမဲ့နေလို့ဘဝဆုံးသွားရင်အတိတ်ခန္ဓာရအောင်မယ်ခန္ဓာအတိတ်ဇာတိဖြစ်ရလို့ရှိရင်ဒီလိုအိုးအုံနာအောင်မယ်ဆင်းရဲအောင်မယ်အေးမတည်ခင်ကလေးအတိတ်ထင်ရှားရှိတော့မဟာတရိယဝိပဿနာတရားအလုပ်ကိုငါရှုမှအထောက်အုံမယ်။အဲဒီလိုတွေးပြီးတော့ယောဂဝေဒနာတွေရှုမှတ်ပြီ။ယောဂဝေဒနာရှုမှတ်ရင်ရှုမှတ်ရင်နဲ့သောတာပန်ဖြစ်တဲ့တခါကဖြစ်တဲ့အနာကဖြစ်တဲ့ယန္တာဖြစ်တဲ့။ဟောယန္တာဖြစ်ပြီဆိုတော့ကိလေသာကုန်ပြီ။ကိလေသာကုန်ပြီဆိုတော့ကုသိုလ်အကုသိုလ်ကံတွေကဘဝအတိတ်ကိုဖန်တီးမပေးနိုင်တော့ဘူး။မှန်ရလား။မှန်ပါဗျာ။ဘဝအတိတ်ကိုဖန်တီးမပေးနိုင်တော့ဘဝအတိတ်ဇာတိမဖြစ်ဘူး။ဇာတိမဖြစ်တော့မအိုမနံမသေးတော့ဘူး။မချမ်းသာဘူးလား။မှန်ပါဗျာ။ဩချမ်းသာတယ်။အဲ့ဒီမှာကြည့်ဝေဒနာကိုရှုမှတ်တယ်။ဘာဝေဒနာလဲဆိုတော့ယောဂဝေဒနာပဲနာရအောင်နာခံခဲ့တာ။ဘုရားချမ်းသာယောဂနိဒေခာတဲ့ယောဂီတွေအများကြီးပဲတို့ယောဂီတွေထဲမှာမနာမပြားဘူးတဲ့ယောဂီတယောက်မှမပါဘူးနာပြားဘူးတဲ့ယောဂီတွေပါမယ်အဲပြားနေလာတဲ့အခါကျတော့ဘယ်လိုအခါရဆိုးတယ်ဆိုတာစဉ်းစားကြည့်ပေါ့အဲလိုခါရဆိုးတဲ့ဝိညာဉ်မျိုးတွေကိုရှုမှရင်ရှုမှရင်နဲ့ဒီမတေအိုကြီးဟာယဟန္တာဖြစ်တယ်အဲဝိညာဉ်ကိုရှုကောင်းလားမရှုကောင်းဘူးလားရှုကောင်းပါရဲ့သီးသရတာပိုက်စိတ်တိုင်းပြီးတော့ဇွဲကြီးကြီးနဲ့ရှုပါအဲဒီဝေဒနာရှုလို့ရှိရင်ပဝန်းကျင်အမြင်နဲ့ချမ်းသာတယ်ယောဂဝေဒနာရှင်နဲ့ချမ်းသာတယ်အရှင်အနုရ
ုတ်လားဆိုတာဒုတ်တော်ကောင်းနေကြားဘူးတယ်မကြားဘူးလားကြားပါဘူးအရှင်အနုရုဒ္ဓတဲ့မြတ်စွာဘုရားနဲ့အမျိုးဘောအရှင်အာနန္ဒတို့နဲ့အမျိုးတော်တို့အရှင်အနုရုဒ္ဓနဲ့မြတ်စွာဘုရားနဲ့အမျိုးတော်တာပဲအဲ့ဒီအရှင်အနုရုဒ္ဓဟာတော်တော်ပြည့်ပြည့်နာနာမကြမ်းမမယောဂဝေဒနာနှိမ့်တဲ့ခံနေရတယ်အဲ့ဒါတရင်ကြတာနဲ့နိဒတ်နဲ့ယဟန်တော်ရေအရှင်တို့ဒါစီသွားပြီးတော့ကအချင်းအနေလိလစုံစမ်းမင်းမြန်လျှောက်ထားကြအရှင်တို့ဒါမြင်ရတော့တစ်မျိုးတရင်ကြတာကတစ်မျိုးအဲ့ဒါကြောင့်ထိုးစံနေလို့မေးတာအတမေနာဝိဟာရေနာဝိဟာတော်အသမတော်အနုရုဒ္ဓသစိတ်တံဘယ်နည်းဘယ်ပုံနဲ့တဲ့အနုရုဒ္ဓအရှင်ဘုရားရဲ့စိတ်ကိုအိုင်ကဥပ္ပန္နဒုက္ခဝေဒနာကိုယ်ရမှာဖြစ်ပေါ်တဲ့အနာယောဂဒုက္ခဝေဒနာများကနာပရိယဒါယဒိဋ္ဌံဒီအမူအရာပြောင်းတဲ့သိကိုဆင်းရဲအောင်မငြင်းတဲ့မနှိမ့်တဲ့နိုင်ရပါတယ်ခင်ဗျာလူနာမေအရှင်ဘုရားတွေကမေးတာယောဂဝေဒနာပြည့်တာနှိမ့်တဲ့ခံရတယ်ဆိုရင်မျက်နှာတွေတွန့်လင်းရှုံ့မဲ့အမိကဲပါအဖေကဲပါဆရာမကဲနိုင်ဘူးလားအဲ့တော့ဗဒကလည်းတောင်းတတောင်းတယ်ပြောပြီးဟိုဆောင်ဒီလေးဒီလိုဖြစ်တတ်တယ်မှန်ရလားမှန်ပါဗျာအဲ့ဒါယောဂဝေဒနာအပြည့်အစုံခံစားရတဲ့ပုဂ္ဂိုလ်ကြီးယောဂရှင်နေအခုယောဂဝေဒနာအပြည့်အစုံနေတဲ့ခံရတယ်လေဆိုရအရှင်နုရုဒ္ဓကအဲ့လိုမဟုတ်ဘူးငြိမ့်ငြိမ့်တတ်တဲ့ဣရိယာယသူ့မျက်နှာကလေးမြင်ရတာကကြီးလို့အဲ့ဒါကြောင့်မဲတာဘယ်နဲ့ကြောင်နဲ့အရှင်ဘုရားရဲ့စိတ်ဆင်းရဲပြီးတော့ကတော်လေရှောက်မဲ့ဟိုဆောင်ဒီပြန်ဟဲ့အောင်ညင်းညူပြီးဆင်းအောင်အရှင်ဘုရားရဲ့စိတ်ကိုယောဂဝိရဏကြီးကမညင်းစေနိုင်ကြတာလေဗျာတဲ့ထူးဆန်းလိုက်တာအမိတ်ရှိပါဦးအဲဒီတော့ယောဂဝိရဏနေတဲ့ကံမကြမ်းမမှဖြစ်နေတဲ့အရှင်တို့ကပြန်ပြီးတော့ပြောတယ်အာဝတော်အပြင်းထန်နာမကြမ်းတယ်ဥစ္စာကြောင့်ရာယောက်ကမေ့ကြတဲ့ယဟန်တော်များဩသတ္တုသူမေပฏิပက္ခာနေသူသုံးပရိဒိဋ္ဌစိတ်တသာဝိရတောစိတ်တံကာယဝေနစိတ်တဓမ္မသရိပဒံ၄မျိုးပေါ်ရပေါ်ရအစင်မပြတ်ရှုမှန်နေတဲ့တပိတော်ရဲ့စိတ်ကိုပါရိဒိကဥပ္ပန္နဒုက္ခဝေနကိုယ်ထဲမှာဖြစ်ပေါ်တဲ့အနာယောဂဒုက္ခဝေနအများကနာပရိယကာယဒိဋ္ဌံဒီအမှုအရာပြောင်းလဲဆင်းရဲအောင်မနှိမ့်စေမညှင်းစေနိုင်ကြတာပါပဲရှင်ဘုရားတို့အာရှင်တို့ကဘယ်လိုပြန်ပြောတတိပဏ္ဏလေးမျိုးပေါ်ရပေါ်ရအဆက်မပြတ်ရှုမှတ်နေတယ်ဖရတဲ့တပည့်တော်ကအဲဒီတော့ရှုမှတ်နေတော့ယောဂဝေဒနာအကြောင်းပြုပြီးစိတ်ကမဆင်းရဲဘူးစိတ်မဆင်းရဲတော့တပည့်တော်ရဲ့မျက်နှာကရှုံ့မဲ့မနေဘူးဟိုဆောင်ဒီလေးတပည့်တော်ရဲ့အမှုရာကမပေါက်ပြန်ဘူးတဲ့တော့ရရဲ့လားအာအရှင်တို့ကတရားမှတ်ပြီးတော့နေတယ်အဲ့တော့တရားမှန်နေတဲ့အတွက်ဝေဒနာတွေကစိတ်ကိုညှင်းနေအောင်မနှိမ့်စေနိုင်ဘူးအဲ့ဒါကြောင့်မျက်နှာကလေးကကြီးပြီးညင်ညင်တက်တက်ဣန္ဒြေရရဖြစ်နေတော့ဘင်းကမြင်ရတဲ့ပုံစံတွေကိုလည်းစိတ်မချမ်းသာဘူးလားမှန်ပါပါလားစိတ်ချမ်းသာတယ်အဲ့ဒါကြောင့်ဝေဒနာများပေါ်လာရင်အဆင်မပြတ်သာမှတ်ပါအောင်နေနာနေပူတယ်အေးတယ်နွေးတယ်ချိန်တယ်အေးလို့ရင်လည်းအခါခဲ့တာပဲဒါဒုက္ခဝေဒနာခေါ်တယ်မှန်ရဲ့လားခံလို့ရတဲ့အခါခဲ့တာပဲဒုက္ခဝေဒနာပူလို့ရတဲ့အခါခဲ့တဲ့ဒုက္ခဝေဒနာအိုင်လို့ပြတဲ့အခါခဲ့တဲ့ဒုက္ခဝေဒနာနာလို့ပြတဲ့အခါခဲ့တဲ့ဒုက္ခဝေဒနာအခါခဲ့တဲ့သဘောတော်မှန်လို့ရဒုက္ခဝေဒနာအဆက်မပြတ်ရှုမှန်ရင်ဟောအရှင်တို့ကတာကကိုကြည်အဲ့ဒီနည်းတူပဲမျက်မှောက်တဲ့တတိပဏ္ဏအလုပ်ကိုတိတိကျကျကျူးစားအားထုတ်တဲ့ယောဂီဟောင်းနေနာမကျပြလာတဲ့အခါကျတော့တို့ယောဂဝေဒနာလေးလုံးရှုမှန်ပြီးတော့နေတဲ့အစီအရေတဘောကြီးရှုမှားပြီးတော့ညီညီဆင်းဆင်းအိန္ဒိယရလောကအကောအသက်ထွက်သွားတယ်။ဘာမှဘေးအမြင်ပင်မနေလို့မထင်ရဘူး။မကောင်းဘူးလား။အဲဒါကြောင့်ဝေဒနာဆိုးတွေကိုရှုမှားပါ။မြတ်စွာဘုရားသခင်ကိုရောမြတ်ကဝေဒနာအဆုတရားတွေကိုရှုမှားဖို့ညွန်ကြားတဲ့အတိုင်းအသက်အရွယ်ကြီးရင်လာတဲ့အခါတရိယာပြီးတရားအလုံးအထုတ်တဲ့တာရကကလေးရှိသေးတယ်အရှင်ဥဒ္ဓိယအရှင်ဥဒ္ဓိယကအသက်အရွယ်ကြီးယောဂဝေဒနာဖြစ်လာတဲ့အာဘာရီမေသမုပ္ပန်နေတတိမေဥဒ္ဓ
ဒီနေ့တီလာစင်ကြံဆောင်ရွက်ခွင့်ရတယ်မကောင်းဘူးလားမှန်ပါဗျာဩကို
ုမကတိလာလိုက်မစင်ကျသေးဖို့အချိန်ခါလဲနီးလာပြီးဘုန်းကြီးတွေလည်းပြည့်ရင်မရှိကြောင်းလည်းမသွားနိုင်မသေးခင်တိနာစင်စင်ကျကျကလေးတွေတရားမှတ်သွားရင်ဟန်မကြဘူးလားမကြပါဘူးအော်အဲ့ဒီခါကျတော့တိနာဆောင်တိနီတတ်ထားတဲ့လူသေးကနီးမှမိမိတို့စိတ်ထဲကဆိုးပြီးတိရဆောင်တိနီတော့မစင်ကျဘူးလားမစင်ကျပါဘူးအဲတိနာစင်ကျပြီးရတဲ့ခါကျကိုနားနေထားတဲ့ရှုမမှုကလေးအောင်နန္ဒာကစားပြီးအဆက်မပြတ်ရှုမသွားရင်မင်းရပေါ်ရမရတာဝိပဿနာကုသိုလ်နဲ့ရှုမှတ်ပြီးသိနေတော့နတ်ပြည်အ ਨੇ ဆုံးရောက်တယ်မှန်းရလားမှန်ပါဗျာအဲဒါရောကောင်းတဲ့နည်းတွေကိုမှတ်ထားပြီးတော့ကအရေးပေါ်တဲ့ကလက်တွေ့ကျင့်သုံးပါအရှင်ဩဋ္ဌိယမထေရကိုမြတ်စွာဘုရားကအဲလိုမိန်ကြားတော်မူတယ်ဝေဒနာတွေကစပြီးတော့အဆက်မပြတ်ရှုမှတ်ရတယ်အဲ့မှာနေอยู่ဇာကလေးပေါ့ယောဂဝေဒနာသွက်ကလာလို့ရှိရင်တခြားတောင်တွေတွေးမနေနဲ့စဉ်းစားမနေနဲ့ဘာဘိုးကိစ္စတွေမှာစိတ်ထဲထည့်ထားမနေနဲ့သမီးတွေသားတွေပေါင်းချင်းအတင်ရောက်ရင်ပေါင်းချင်းတွေရှိတာပဲဆိုင်ရာတွေအဲ့ဒီပေါင်းချင်းတွေကတောင်းယူမှာပေါ့ကိုယ်ကယောဂဝေဒနာနှိမ့်တဲ့ခံရတာဒီယောဂနဲ့မသိဘူးသိမယ်လို့ဘယ်သူမှမပြောနိုင်ဘူးသိချင်းနဲ့သိသွားနိုင်တယ်မှန်ရလားမှန်ပါပါအဲ့ဒါယောဂဝေဒနာကိုအဆက်မပြတ်ရှုမှတ်ပါရှုမှတ်လို့ရှိရင်အရှင်ဩဋ္ဌိယမှာလည်းအကျိုးများတာသောသောကနာမည်မကျော်ကြတဲ့ဆရာတော်ကြီးမှာလည်းအကျိုးမများဘူးလားမှန်ပါဘူးအဲ့ဒါဝေဒနာနုပါဒနာသတိပဋ္ဌာန်ဝေဒနာကိုရှုမှတ်ပါသာသာကိုရှုမှတ်တာကအချိန်ကမှတော့ခါးကနာတယ်ပေါင်းကအောင့်တယ်ဘိုက်ကထိုးတယ်အဲ့ဒါကိုယ်ပုံသဏ္ဍာန်နေရာဌာနတွေနဲ့သတ်မှတ်ပြီးပြောလို့ရတယ်ရှုမှတ်ပါများတဲ့အခါကျတော့ဌာနတရားသဏ္ဍာန်ပုံသဏ္ဍာန်နမိတ်တယ်ကျင်းပြောက်ပြီးအောင်တဲ့သဘောနာတဲ့သဘောကြိုက်တဲ့သဘောထုံတဲ့သဘောကြီးတဲ့သဘောတဏ္ဍာန်ကလေးကတွေ့နေမယ်မှန်ရလားမှန်ပါဗျာအဲနောက်ပိုင်းကျတော့အောင်တာကလေးကတစ်ခုအောင်တာကိုသိတာကတစ်ခုအောင်တာနဲ့သိတာနှစ်မျိုးတခြားစီဆိုတာကိုယ်ပိုင်ပြပြနားရတာလေးမယ်မှန်ရလားမှန်ပါဗျာအဲဝေဒနာနုပါတိနာဝေဒနာကိုရှုလျက်ဝေဒနာတော်နေသောတတ္တထောယောဂီအားဝေဒနာပိညာတဟွန်တိဝေဒနာတို့ပိုင်းခြားသိကုန်၏အောင်နာကလေးကတခြားသိတာကလေးကတခြားလို့ကိုယ်ကိုယ်များများနားရတာဝေဒနာပရိညာတာပိုင်းရသိတာပဲမှန်ရလားမှန်ပါဗျာအာနောက်ပိုင်းကျတော့အဲ့ဒီအောင်တယ်လို့ခေါ်ရတဲ့အခံကက်တဲ့သဘောဆိုးကလေးပြောင်းသွားတယ်နောက်ထာအလားတူအစ်စ်ပေါ်လာတယ်ပြောင်းသွားတယ်နောက်ထာအလားတူအစ်စ်ပေါ်လာတယ်အဲ့ဒီမှာဖြစ်ဖြစ်ကိုမြင်တာသာသာဦးဖြစ်ဖြစ်ကိုမမြင်ဘူးမသိဘူးမှန်ရလားမှန်ပါဗျာအာတို့ယောဂီရှုမှတ်အားလုံးတွေယောဂီကိုယ်တိုင်းတွေနားတယ်မှာသာသာဥအာထုံအာထုံရင်ဖြစ်တာပြတာကိုဘယ်သူမှမသိဘူး။ချုံမအာထုံလို့ဘာဝနာညာအရှိန်ဘုံရင့်လာတဲ့အခါကြတော့မှခါကအောင်တယ်ခေါင်းကနာတယ်လို့ဌာနအဒီနဲ့တမ္မပြတဲ့ညာလဲမှမရှိတော့ပဲအောင်တယ်နာတဲ့သဘောကလေးကိုသာသိတယ်။နောက်အောင်တာနာတာတစ်မျိုးနဲ့အဲ့ဒါကိုသိတဲ့အသည့်ဒီနှမျိုးပဲ။အဲနောက်အောင်တယ်နာတဲ့သဘောကလေးပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်နောက်ပါဒမအောင်နာကလေးကိုသိရဲ့အတိရဲ့အောင်နာရဲ့အစုံအစုံပြောက်သွားတယ်။နောက်တခါအနာတုဒုတိယအောင်နာကလေးပေါ်လာတယ်။အဲ့ဒါရဲ့အဲ့ဒါကိုသိရဲ့အတိရဲ့တစုံပြောက်သွားပြန်ပြီ။အဲနောက်တခါအနာတုတတိယအောင်နာကလေးပေါ်လာတယ်။အဲ့ဒါရဲ့အဲ့ဒီအောင်နာကိုသိရဲ့အတိရဲ့တစုံပြောက်သွားပြန်ပြီ။အဲ့လိုအစုံအစုံအောင်နာရဲ့သိတာပြောင်းပြောင်းပြောင်းပြောက်သွားတာကိုလည်းသိတယ်။အဲ့ဒါညာရင်လာလို့သိတာမှန်ရလား။မှန်ပါဗျာ။အဲ့ဒီလိုအတိအလေးအမြင်လေးရှင်းလာပြီဆိုတဲ့အခါမှာအခံခဲ့တဲ့ဝေဒနာစိုးတွေလည်းပျောက်ွယ်မဉ္ဇဉ်ပေါ်ရာနိဗ္ဗာန်ကိုလည်းရသွားတော့တာပဲမကောင်းဘူးလားအဲ့ဒါကြောင့်ဝေဒနာဖြစ်ပေါ်လာရင်ရိုးရိုးကြမ်းရမှာအချိန်ကားထိုင်ရလို့ဖြစ်ပေါ်လာတဲ့ဝေဒနာအတွေ့အစုံပဲဖြစ်ဖြစ်မကြမ်းမမယောဂဝေဒနာနှိမ့်စေခံရတဲ့အချိန်ကားမှာဖြစ်ပေါ်တဲ့ယောဂဝေဒနာအတွေ့အစုံပဲဖြစ်ဖြစ်အဆက်မပြတ်တာမှတ်ပြီမှန်ရလားမှန်ပါဗျာအဲလိုအဆက်မပြတ်ရှုမှတ်ပေးရင်သွဲကနေရဲ့ယောဂဝေဒနာတွေတောင်ပျောက်တတ်ပါတယ်တဲ့ဟိုဒီနေ့ကဒိုင်ဦးမြုပ်အနီးပတ်တပင်ယောဂဒေါခင်ကြီးသမျက်ကင်းစားနှုတ်ကင်းစားယောဂပျောက်တဲ့အကြောင်းမပြောခဲ့ဘူးလားမှန်ပါဗျာအဲကောင်းကင်ယောဂဝေဒနာခုနှစ်ရှင်းနေသွဲကနေတဲ့ဓာရီလည်းပျောက်တယ်မော်ရမြိုင်ကဒကာကြီးဦးအောင်ရွှေအစာအိမ်ယောဂဆရာဝန်နဲ့စေးစေးတော့ဘိုက်ခွဲကိုရမယ်လို့ဆုံးဖြတ်ချက်ပေးတယ်။ငါပေးတယ်ဒီယောဂနဲ့သေးတယ်။ငါလည်းခွဲကိုရအောင်မယ်တဲ့။မသေးဘူးလို့မပြောနိုင်ဘူး။အေးမခွဲသေးဘူး။တရားတော်အားထုတ်လိုက်အောင်မယ်။အဲဒီလိုစဉ်းစားဆုံးဖြတ်ပြီးတော့အိမ်ကဇနီးမယားသမီးသားရဲ့အကုန်စုခေါ်ပစ္စည်းတွေထိုက်တင်လို့ခွဲဝေပေး။ငါအသေးသေးသွင်းထားလိုက်။ငါတရားတော်အောင်သွားမယ်ဆိုပြီးရဟန်းကြီးတာလာအားထုတ်တာ30နဲ့တခုနဲ့က
အာရုံရင်အာရုံရင်နဲ့အာရုံယောဂါကပြောက်သွားတယ်။ပြောင်းမဲ့နေကြတော့အကြည့်ရဲ့သူကဇွဲကြီးကြီးထားမှတ်ထားတယ်။ငါးနာရီကျော်ကျော်ကြာတယ်တထိုင်နဲ့တစ်ဆက်တည်းမှတ်တာ။အဲဒီလိုငါးနာရီကျော်ကျော်တထိုင်နဲ့တစ်ဆက်တည်းမှတ်နာရီအောင်းနေအောင်းနေမှန်ရင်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 နဲ့ကားရင်းပောက်ကွေးတဲ့အတံမျိုးကြားလိုက်တယ်ဝင်းလေးကဖောင်းဆိုအဲဒါကပြောက်သွားရော။ဟုတ်အောင်ကြည့်ခုအထိရှိတယ်ဘာသာကဘာမှအန္တရာယ်မဖြစ်ဘူးခွဲရမကူရတော့ဘူးဆရာဝန်တွေကဓမ္မနဲ့ရိုက်ပြန်စစ်ဆေးကြည့်တော့အော်လို့ရှင်ရဲ့ယောဂဝေဒနာတောင်မှရှုမှတ်နိုင်ရင်ပျောက်တယ်မဉဏ်ပုံညာလည်းရသေးတယ်ဆိုရင်တိတရားတဲ့ကောင်းတာပါရှိသေးတော့တိတရားတဲ့ကောင်းတာဘာမှမရှိဘူးဇွဲကြီးကြီးထားတာရှုမှတ်ပါသဘောကျရဲ့လားဝေဒနာတို့ဝေဒနာတို့၌ဝေနာနုပါတိနာဝေနာဟုရှုလျက်အာတာပိကိရတာစေစေအညီကျေကိုပုံတွင်သိကြောင်းကင်းကြောက်စေရသောတမ္မပရံလုံးလာဝိရိယရှိသည့်ဖြစ်၍တဏိမာအမယာရီတရိရှိသည့်ဖြစ်၍တမ္မကံတို့မှလောအပြအပြင်သိသည့်ဖြစ်၍ဝေရတောနေသောယောဂီအားဝေနာပရိညာတဟောတိဝေနာတို့ကိုပိုင်းရသိကုန်၏ဝေနာနာပရိညာတတဝေနာတို့ကိုပိုင်းရသိခြင်းကြောင့်သာဓုယောဂီရိအမတံသိတိကတံဟောတိနိဗ္ဗာန်ဆိုင်ရာမြတ်မောင်ပြုရနေတော်တည်းဝေဒနာနုပါဒနာသိပ္ပံတရားတော်ဆိုပြီးတော့တယုတ်ပေါ်ဟောလာတာတော်တော်ပြည့်စုံသွားပြီမပြည့်စုံဘူးလားပြည့်ပါပါအဲ့ဒီဝေဒနာတွေကဘာလို့ကြောင့်ပျောက်တယ်ဆိုတော့ဘောဇဉ်တရားတွေပွားနေလို့တဲ့မြတ်စွာဘုရားကိုရိုတိုင်းမကြမ်းမမတဲ့အခါအရှင်ဆုံးရကိုဘောဇင်တရားဟောပြီးမြတ်စွာဘုရားကတရားနာတယ်တရားနာရင်ရှုမှတ်တယ်မြတ်စွာဘုရားမှာဆွဲကတဲ့ယောဂပြောက်တဲ့အရှင်မဂတ်တပါဆရာတော်မကြမ်းမမဖြစ်တဲ့အခါမြတ်စွာဘုရားကသွားပြီးဘောဇင်တို့တရားတော်ကိုဟောရဲ့အရှင်မဂတ်တပါဆရာတော်ကနာတယ်ရှုမှတ်တယ်ပြောက်တယ်အရှင်မမောက္ခဏဆရာတော်မကြမ်းမမဖြစ်တဲ့အချိန်ကမြတ်စွာဘုရားကဘောဇင်တို့တရားသွားပြီးတော့ဟောတဲ့အရှင်မမောက္ခဏကတရားနာတယ်ရှုမှတ်တယ်ယောဂပြောက်တယ်မှန်းရလားအဲ့ဒီဇင်လာကြောင့်တချို့တချို့လူတွေကမကြမ်းမမယောဂဝေဒနာရဲ့ဖြစ်ရင်ဘုန်းကြီးတွေပြင်းပြီးဘောဇင်တုံတရားဟောပါဗျာလို့လျှောက်ပြီးတရားနာတယ်။အဲ့ဒါနဲ့တောင်ယောဂပြောက်တာတွေရှိရရှုမှတ်တာမဟုတ်သေးဘူးမှန်းရလား။အခုတို့ယောဂီတွေမှလည်းရှုမှတ်တာအောင်းနာနာတောင်းလာခြင်းလားကြိုက်တာအစားရဲ့အာယုန်တွေကိုအဆက်မပြတ်ရှုမှတ်နေတာကတတိတန်ဘောဇင်မှန်းရလား။မှန်ပါဗျာ။တတိတံဘောဇဉ်ရှုမှတ်မိအောင်ကြောင်းရလိုက်တာကဝိရိယတံဘောဇဉ်ဟုတ်ရဲ့လားဟုတ်ပါဘူးရှုရရှုရအာယုံမှာတိတ်ကလေးကတီတီရရကသမာဓိတံဘောဇဉ်ဟုတ်ပလားဟုတ်ပါဘူးအဲဒီဘောဇဉ်၃မျိုးအချိုးကျဖြစ်လာပြီဆိုတော့ခါရဲ့ပောင်းရဲ့ကိုရဲ့လည်းရဲ့ကောင်းရဲ့လို့သတ်မှတ်စရာနေရာမပြနိုင်တော့ပဲနဲ့အောင်းတဲ့နာတဲ့သဘောကလေးတန်တာတော့ဒါတီတီရကဓမ္မဝိဇ္ဇာတံဘောဇဉ်နောက်ပေါ်လာလိုက်ပြောင်းသွားလိုက်တည်နေတာကလည်းဓမ္မဝိဇ္ဇာတန်ဘောဇဉ်မှန်ရလားမှန်ပါဗျာအဲဒီဓမ္မဝိဇ္ဇာတန်ဘောဇဉ်ပြောင်းရတာပိဋိတန်ဘောဇဉ်တို့ပါရိတန်ဘောဇဉ်တို့ဆိုတော့အများကြီးပဲဘောဇဉ်တရားတွေပွားလာတာယောဂီရဲ့စိတ်ထဲမှာဒီဘောဇဉ်တရားတွေပွားတော့ဘောဇဉ်အုတ်စုနန္တရားကြောင့်ယုတ်အတိအတိတွေဖြစ်လာတယ်ယုတ်အတိအတိတွေဖြစ်လာတော့ယောဂဝိရဏဆွဲကတဲ့မကောင်းတဲ့ယုတ်အဟောင်းတွေကချုပ်ပြောက်ကုန်ရတယ်မှန်ရလားမှန်ပါဗျာယောဂဝိရဏဆွဲကတဲ့ယုတ်အဟောင်းနေရာမှာဘောဇင်တရားကြောင့်ဖြစ်ပေါ်တဲ့ယုတ်အတိတ်တွေဝင်လာတော့ကျမ်းမာရေးပြည့်စုံတော့တာပေါ့မှန်ရလားမှန်ပါဗျာအဲကျမ်းမာရေးပြည့်စုံခြင်းရင်ဘာလုပ်မလဲမဟာသီဝဒံဝိပဿနာတရားအလုပ်အထုံသဘောကျရဲ့လားမှန်ပါဗျာအဲကျမ်းမာရေးပြည့်စုံရင်မဟာသီဝဒံဝိပဿနာတရားအလုပ်အထုံပါတဲ့တဏ္ဍာကငါဘုရားတို့မှာတော့အခါတာတော့နိဗ္ဗာန်ညွန်ပြယုံမြတာစွန့်နိုင်ကြပါကုန်ဤမြတ်စွာဘုရားကကျမ်းမာရေးတောင်းဖို့မဟာသီဗရံဝိပါကအာထုံဤပေးထားတယ်ဒီရဲ့ပုံပြီးတို့မတတ်နိုင်တော့ဘူးတဲ့အာထုံရပြီရောမမှားဘူးလားမှန်ပါဗျာအဲဒါပြင်ခဏအာထုံတရားသိရအောင်နာဒွေဝအနုဝိတံဟာတိရတိနခန္ဓာမာရိနိအတိတေတုမေဝေသရဏိဟောတိဝိသနတံနာတေဝအတုပိတောဟောတိရဏိနကတာမာရိနိပတိတေတုမေဝေသရဏိဟောတိဝိသနတံနကတာမာရိနိလက္ခမတို့ဖြင့်တယသံကြရပေသောနကတာမာရိနိကရေဝံညောလေးစေရောက်တွေ့စေရောကြည်လင်လာသခြင်းအောင်လုံးအားလုံးကိုတယသံကြရပေသော
ရတိယနာခကရာယိတိရတိငိဋ္ဌိဆန္ဒသာဆိုင်ရဲ့ချိန်အေးမြတ်ရခုလိုညခကရာယိတိသုမိတောအိယံဘောအလိုမှာသုမိတောကာမောအယိတောဇာမအဖျားလည်းအဆုံးဆုံးစိတ်တော်ကရနဲ့အိမ်မောကြပြီနေရင်ကနာတေဟာတိဖြစ်ပေါ်ရတာကဤမဟုတ်ပါရဲ့ကနာတေဟာတိကမာကိုဗြဟ္မစာရင်ကဧတံပထမအကောင်းမဲ့ရတော့ဒါရောက်နေတာကြတော့အောင်းလွင်နေမှုအယောင်ရအများကိုငဲပြီးတော့ထားခဲ့တာရဲ့မဟုတ်ပါရဲ့ကဧတရာတိအညာကကရာယိတိဧတရာတိရောင်းရွယ်ဟာဗျာရနဲ့လူရကိတာအားလိုက်ကြတဲ့အညာကကရာယိတိဝိဇာဏဏဝိဇာဏတဏ္ဏလောကကိုထောက်တွေးတော့ကြောက်သွေးသိသိကြောရသိသိနဲ့အင်းကြီးစီရနိဗ္ဗာန်မြောင်းချောင်းပညာကြီးအပေါင်းတော်ကောင်းတို့ဤပတိသေတုံမေဝသက္ကံသင်္လာညောင်းမှာအရေတန်နေသောအောင်းရအောင်မေလန္ဒေကသံလို့မပြောင်ပြောင်ကြီးကျိုးစားအားထုတ်ကြရမောအလိုငါရနေပတိသေတုံမေဝအမနာဟုသာသာပြောရမောကာမဂုဏ်ဉာဏ်မသခိုးရမြတဲ့ကြောင့်တတိဆိုတဲ့ဓမ္မယုံတော်ကကင်းသမားကိုနှုံးနှုံးပြီးတော့နှုံးနှုံးကြရနဲ့ကျိုးကျိုးစားစားကြီးအားထုတ်ကြရမောအလိုငါရနေဟောဒီစင်းနဲ့မသွေးဖြစ်ပေါ်ရတာပဲပါပဲဤဟောဒီညီယုံလိုဓမ္မပြရတယ်ဗောအတင်ခေါင်းကြောဟောနေပါဆိုရင်အမတနာရကိုဖြင့်မဟာဓမ္မတတိပဒဝိပဒနာတွေနဲ့တကံပြောရအောင်သူတော်ကောင်းတို့ယေဟေအော်လို့ပြရရ